အမြင်ကတဲ့လူကိုပို့ပြီးတော့အတင်းပြောလေးရှိတယ်ကိုငငယ်တော့ဟာဆိုလေဒီမှာအဲ့လိုအမြင်ကတဲ့ဆိုတာအင်တန်အတကြီးတဲ့တငယ်ချင်းမျိုးတွေရှိတယ်ကွာအဲသူ့ဟာပေါ့သူများဟင်းနေကြနှိုက်စားတယ်ဆိုတော့သူ့ဟာကြရင်မကြွေးဘူးဆိုတာလေထမင်းစားချိန်မတိုင်ခင်မှာသူ့ဟင်းနေကိုအောင်ခတ်စားထားတာမျိုးတွေပေါ့အဲ့လိုမျိုးပေါ့အဲ့လိုကောင်မျိုးတွေဆိုတော့ရေးလက်ပြောခံရတာပေါ့ဒါပေမဲ့တစ်ခုရှိတာလေအဲ့လိုမျိုးအတင်းပြောခဲ့တဲ့တငယ်ချင်းတွေပေါ့နော်ပြောပြီးတော့အဲ့လိုပေါ့ပြန်ကြားလို့ပြဿနာတွေဖြစ်ကြတယ်မှန်တော်ညာမကောင်းပြောတာနဲ့အတင်းပြောတာမတူဘူးသီလားမကောင်းပြောလို့ပြဿနာဖြစ်လို့ရှိရင်လေပြန်ပြီးတော့မခေါ်တော့ဘူးခေါ်တော့ရိုးရိုးအတင်းပြောရင်လေအေးဟုတ်တယ်ရိုးရိုးအတင်းပြောတဲ့ဥစ္စာကရည်စရာတွေများတယ်လေနော်အတင်းပြောတယ်ဆိုတဲ့ဥစ္စာမကောင်းတော့မကောင်းဘူးပေါ့နော်အခြေခံအရာဒါပေမဲ့ရည်ရတယ်ကွာလူတယောက်အတွက်လည်းပေါ့ဘောလို့ပြောမလဲဟိုဟာအဖန်ဖြစ်တယ်ပေါ့အဲအဲ့လိုမျိုးဆိုတော့အဲ့အတင်းပြောတာကိုပြန်ကြားလို့ရှိရင်သိနာလေးမရှိဘူးပိုးစိုးပဲဆက်မကောင်းပြောတာတဲ့စားလို့ရှိရင်လေအဲ့ဒီနှစ်ခုကတော့ကွာတယ်